ရှရော့ကန်ဆိုတဲ့ရုပ်ရှင်သီးကိုဆောင်မှုတော့အထူးတလည်းမိတ်ဆက်ပေးစရာလိုမယ်လို့မထင်ပါဘူး။သူကအိန္ဒိယနိုင်ငံမှာလည်းမဟုတ်ဘဲနဲ့တကဘာလုံးအတိုင်းအတာနဲ့လူသိများကြော်ကြားတဲ့အမှုပညာရှင်တစ်ဦးလည်းဖြစ်ပါမယ်။သူကကဘာပေါ်မှာရှိတဲ့အရန်ကိုနာမည်ကြီးတဲ့သီးကိုဆောင်နေတဲ့ကတယောက်ပါ။တိတ်မကြခင်တုန်းကမှထွက်ရှိထားတဲ့သူ့ရဲ့ချက်ဝန်ဆိုတဲ့ရုပ်ရှင်က32နိုင်ငံမှာရုံတင်ပြသသွားခဲ့ပြီးတော့မှသူ့ရဲ့တခြားရုပ်ရှင်တွေလိုပဲအောင်မြင်ဆုံးရုပ်ရှင်တစ်ခါလည်းဖြစ်ပါမယ်။ဒီနေ့မှဆိုတော့ရှရော့ကန်နဲ့ပတ်သက်ပြီးတော့မှသင်မသိသေးတဲ့အံ့ဩစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။သူ့စီကထူးခြားတဲ့အကြောင်းအရာတွေကသင်တို့အတွက်အရန်ကိုအသုံးဝင်လာပါလိမ့်မယ်။ဒီအကြောင်းတွေကိုတင်ဆက်မပေးခင်မှာပထမဦးဆုံးပြောပြချင်တာကတော့ရုပ်ရှင်သီးရောက်ဆောင်ပဲဖြစ်ဖြစ်အားကစားသမားပဲဖြစ်ဖြစ်နိုင်ငံရေးသမားပဲဖြစ်ဖြစ်မျက်စိမိပြီးတော့မှမယုံကြည်သင့်ပါဘူး။ပရိသတ်အနေနဲ့လက်ခံအားပေးတာကကိစ္စမရှိပေမယ့်သူ့အတွက်ဘာမှမဆိုလုပ်ပေးနိုင်တဲ့အထိဖြစ်သွားတာကတော့မဟုတ်သေးပါဘူး။ဒီလိုလူမျိုးတွေကိုလည်းအားပေးအားမြောက်လုပ်မှမဟုတ်သလိုမျိုးအခုတင်ဆက်ပေးနေတဲ့ဗီဒီယိုလေးကလည်းရှရခန်းနဲ့ပတ်သက်ပြီးတော့မှအသေးလေးသဘောချနေတဲ့ပရိသတ်တယောက်အနေနဲ့တင်ဆက်ပြီးမှမဟုတ်ပါဘူး။ဒီဗီဒီယိုလေးရဲ့အစမှပြောပြခဲ့သလိုရှရခန်းရဲ့အပြည့်အမူအပြောဆိုလေးကနေပြီးတော့မှသင်ယူလို့ရတဲ့အရာတွေအများကြီးရှိပါလား။အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ The World Power မြန်မာ YouTube Channel လေးကနေပြန်လည်ပြီးကြိုဆိုပါရခင်ဗျ Hollywood ရုပ်ရှင်လောကရဲ့ဘယင်လို့တင်စားခံရတဲ့ရှရော့ခန်းကတော့လူကြိုက်များတယ်ဆိုတာမလွဲဤကံပါသူကနှစ်ပေါင်းများစွာကြာအောင်မြင်မှုတွေကိုထိန်းသိမ်းထားနိုင်ခဲ့ပြီးတော့မှဒီနေ့အချိန်ထိလည်းအောင်မြင်နေတဲ့သီယုဆောင်တယောက်ဖြစ်လာအောင်ဘယ်လိုမျိုးကြိုးစားခဲ့တယ်လဲဆိုတဲ့အရာတွေကိုတော့သူ့ရဲ့ interview တွေမှာဖြေကြားပေးထားပါတယ်ပတ်စံကအရေးကြီးလားဆိုပြီးမေးခွန်းမေးခဲ့တဲ့အချိန်မှာတော့အလုပ်ကလုပ်နေမယ်ဆိုရင်ပတ်စံအိမ်ကားစီးစိမ်ဥစ္စာတွေအကုန်လုံးကသူ့လူလူရောက်လာမှာပါဒါရီကုန်လုံးကတတောင်တတနေထိုင်မှုအတွက်လုံနေတဲ့အရာတွေကြီးပါ။ဒါပေမဲ့ပတ်စံကသူ့ကိုအလုပ်တွေပို့ပြီးလုံနိုင်အောင်တောင်းအားပေးတဲ့အရာမဟုတ်ပါဘူး။အမှန်တကယ်တောင်းအားပေးတဲ့အရာကသူ့ရဲ့အလုပ်ပါ။သူကပတ်စံရှာဖို့အတွက်ရည်ရချက်ထားတာမဟုတ်ပါဘူး။ဇက်ကားတွေအကောင်းဆုံးရိုက်နိုင်မှုအတွက်သာသူ့ရဲ့ရည်ရချက်ပါ။သူ့အနေနဲ့ပျော်ပျော်ရွှင်ရွှင်နေဖို့အတွက်အရန်ကိုအရေးကြီးတဲ့အရာတွေလုပ်เสียမလိုပါဘူး။နေ့စဉ်နေ့တိုင်းသိငယ်တဲ့အရာလေးတွေကိုလုံနေရင်ကသူ့ပျော်ရွှင်အောင်နေနိုင်ပါလေ။အေးရပါမအေးအေးစိစိထိုင်နေရတာ၊ရုပ်ရှင်ကြည့်ရတာနဲ့သူမိမလက်ကိုကိုက်ပြီးတော့မှစကားပြောရတာ၊သူ့သားလေးနဲ့ကစားရတာ၊ခွေးကိုရေချိုးပေးရတာဒီလိုပျော်ရွှင်မှုတွေအားလုံးကိုရှာဖို့အတွက်ပတ်စံရှိစရာမလိုပါဘူး။ဒါကြောင့်အသင်းအနေနဲ့ပတ်စံနဲ့ပတ်သက်ပြီးတော့မှအယံလောဘကြီးတာမျိုးမဖြစ်သင့်ပါဘူး။ဝါသနာပါတဲ့အရာတစ်ခုခုကိုလုပ်နေရင်ကစိတ်ဝင်စားပြီးစိတ်ပါတဲ့အလိုမျိုးကိုလုပ်နေရင်ကနေထိုင်သွားလို့ရပါတယ်။သင်ရဲ့ပတ်ဝန်းကျင်မှာရှိတဲ့သူတွေနဲ့တကယ်ချင်းတွေပြောတဲ့စကားကိုကြားဖို့ကြားမှာပါ။ငါတို့ဘာပဲလုပ်လို့ပတ်စံရတဲ့အလုပ်ကိုရရင်လုပ်ချင်တယ်။အလုပ်ကိုကြိုးစားလုပ်เสียရလည်းမလိုဘူး။ပတ်စံရရင်ပြီးရောဘလို့အခြေအနေမျိုးမှမဆိုနာမည်ကြီးလို့ရှိရင်အဆင်ပြေသွားပြီလို့ပြောကြပါမိမယ်။ဒါကနီလန်းအမှားပဲဖြစ်ပါလေ။ရှရော့ခန်းရဲ့ပြောဆိုချက်ကမှန်ကန်ပါတယ်။အလုပ်လုပ်ပတ်စံကသူ့လူလူရောက်လာလိမ့်မယ်။ရှရော့ခန်းနဲ့ပတ်သက်ပြီးတော့မှနောက်ထပ်နာမည်ကြီးတဲ့အရာတစ်ခုကတော့သူ့ရဲ့စကားပြောဆိုမှုနဲ့ဟာသညံရွှင်မှုပါ။ဒီအကြောင်းနဲ့ပတ်သက်ပြီးအရန်ကနာမည်ကြီးတဲ့ character တွေကလည်းသူ့ကိုချီးကျူးစကားပြောဆိုခဲ့ကြတယ်။ပွဲတစ်ခုမှာတရင်နောက်တယောက်ကရှရော့ခန်းကိုမော်စလင်တယောက်မဟုတ်ဘဲနဲ့ဟင်ဒူတယောက်ဖြစ်နေမယ်ဆိုရင်လေဒီလောက်ထိနာမည်ကြီးနေလားဆိုပြီးမေးခဲ့တယ်။တကယ်လို့သူကဟင်ဒူတယောက်ဖြစ်နေမယ်ဆိုရင်သူ့ရဲ့နာမည်ကဘယ်လိုဖြစ်မလဲဆိုပြီးတော့မှမေးလိုက်တယ်။အဲဒီခါမှာရှရော့ခန်းဖြေလိုက်တဲ့အဖြေကလူတွေအနေနဲ့ဟိန္ဒူပဲဖြစ်ဖြစ်မွတ်စလင်ပဲဖြစ်ဖြစ်အားပေးကြမှာပါပဲ။သူကဟိန္ဒူတယောက်ဖြစ်နေခဲ့လို့ရှိရင်လည်းအခုလိုမျိုးလူတွေအလုံးရဲ့အမြင်မှာချစ်ဖို့ကောင်းနေမှာပဲလို့ဖြေခဲ့တယ်။သူ့ကိုအားပေးကြတဲ့သူတွေအကုန်လုံးကလည်းသူကမွတ်စလင်ဖြစ်တဲ့အတွက်ကြောင့်ဆိုပြီးတော့မှအထူးတလည်းသတိထားမိကြတာမဟုတ်ပါဘူး။အနုပညာနဲ့အနုပညာရှင်တွေအကုန်လုံးကလူသားတွေအလုံးအပေါ်ကိုလွှမ်းမိုးမှုအယံမှုများတဲ့အတွက်သူနဲ့ပတ်သက်တဲ့တခြားအကြောင်းအရာတွေကိုလက်ခံအားပေးကြပါလေ။ရှာတော့ခန်းကသူ့ရဲ့အစင်မှန်နေတိုင်းနဲ့ဘဝမှာအယံကိုရှက်တတ်တဲ့လူတစ်ယောက်ပါ။လူတွေနဲ့ရောထူးတွေနေဖို့သူ့အတွက်ခက်ခဲပါလေ။ဒီအချိန်ဒီကနေတော့မှသူ့ကိုယ်သူပြောင်းလဲနိုင်သွားခဲ့ပါတယ်။စာအုပ်တွေဖတ်တာကလူတယောက်ရဲ့အသိဉာဏ်ကိုပုံမှန်တိုးတက်ပြောင်းလဲစေပါတယ်။ရှာရခန်းအနေနဲ့ကလည်းလူတိုင်းစာအုပ်ဖတ်နေတာကိုမြင်တွေ့ခြင်းနဲ့ဆိုပြီးတော့ပြောသွားခဲ့ပါတယ်။အ ਨੇ စုံလူတယောက်အနေနဲ့တလာကိုစာအုပ်တို့တော့ဖတ်တင်ပါတယ်။ဒါကအ ਨੇ စုံအနေသားတစ်ခုကိုပြောပြတာပါ။စာအုပ်ဖတ်ဖို့အချိန်မရှိဘူးလို့ကိုယ့်အကူတွေးနေတယ်ဆိုရင်သင်ကရှာရခန်းတက်တော့အလုံးမရှုပ်တာသိကြပါလေ။ရှာရခန်းကိုယ်တိုင်တော့မှစာဖတ်ဖို့အတွက်အချိန်ထုတ်နိုင်နေဆိုရင်သင်အနေနဲ့ဘာဖြစ်လို့အချိန်မထုတ်နိုင်မှာလဲ။ရှာရခန်းစီမှာစာအုပ်ရေ1000ခွဲလောက်ရှိတယ်လို့သူကိုယ်တိုင်ပြောပြခဲ့ဘူးတယ်။အမေရိကန်လန်ဒန်နဲ့တခြားနိုင်ငံတွေကိုသွားတဲ့အခါတိုင်းရှာရော့ခန်းကစာအုပ်ဆိုင်ကိုရောက်အောင်သွားလေးရှိတယ်။သူကနေရာတိုင်းမှာစာအုပ်တွေကိုဖတ်နေလေးရှိတယ်။အိမ်မှာကားပေါ်မှာလေယာဉ်ပေါ်မှာအင်တာထဲမှာအထိစာအုပ်တွေကိုဖတ်လေးရှိတယ်။ဘဝမှာတင်းနေတဲ့ရှာရော့ခန်းလုံးမပြောင်းလဲနိုင်ဘူးလို့ထင်နေပါသလား။စာအုပ်တွေကိုတခြားအာယုံဆိုင်ပြီးဖတ်မယ်။စာအုပ်ထဲကအတိုင်းလိုက်လုံမယ်ဆိုရင်တော့တင်းရဲ့ပေါ်မှာတိုးတက်ပြောင်းလဲမှုတွေအများကြီးကိုတင်းကိုယ်တိုင်တွေ့မြင်ရမှာပါ။မိတ်ဆွေကမြန်မာလိုအနှစ်ကျော်စာအုပ်ကလေးတွေကိုနားဆင်ရတာစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်တို့ရဲ့ Well Power Audio Book App လေးနဲ့မိတ်ဆက်ပေးပါရစေ။မိတ်ဆွေတို့အတွက်ကဘာကျော်စာအုပ်ကလေးတွေကိုမြန်မာလိုလူရင်းတူရှင်အဓိကအနှစ်သာရတွေကိုသာထုတ်ယူအနှစ်ထုတ်ပြီးတော့မှ Well Power Audio Book App ပေါ်မှာစုစည်းပေးထားပါတယ်။စာအုပ်တွေကိုစိတ်ပညာအောင်မြင်အတွေ့အမိုင်းစသဖြင့်အမျိုးအစားလိုက်ပါခွဲပေးထားပါတယ်။စာအုပ်ပေါင်းရာလက်ကြီးရှိနေပြီးတော့မှနေ့စဉ်အသစ်တအုပ်ကိုလည်းကျွန်တော်တို့စူးစမ်းတင်ဆက်ပေးနေပါတယ်။မဘာဝင်ကြီးလေးတော့ရှိပါတယ်။ဒါပေမဲ့စိတ်မပူပါနဲ့။မိတ်ဆွေတို့အပြင်မှာစာအုပ်တအုပ်ပေးဝေရတော့တော့မှမရှိနိုင်ပါဘူး။တစ်လကနေတစ်နှစ်အထိမဘာဝင်နိုင်ပါတယ်။တစ်လကို4900ချက်တည်းပါဟုတ်ပါတယ်4900လည်းပါပ
ီးတော့မိတ်ဆွေတို့မှာပါဝင်ကြီးရဲ့ဆရာခင်နှုန်းကိုမိဘမဲ့ခေရမှာပါတသားမိမိတို့အတွက်လူတန်းပေးသားမှာဖြစ်ပါတယ်မိတ်ဆွေက6လသို့မဟုတ်တစ်နှစ်မှာပါဝင်ဖို့ဆုံးပြလိုက်တဲ့ဆိုရင်တော့ဒီကုတ်လေးကို screen shot လေးယူပြီးတော့မှာပါဝင်ဖို့အတွက်ဆက်သွယ်တဲ့အခါပြပေးလိုက်ပါတလားလက်ဆောင်လေးရပါလိမ့်မယ်ကျွန်တော်တို့ရဲ့ app အကြောင်းအသေးစိတ်သိရဖို့အတွက် comment မှာချပေးထားတဲ့ဖုန်းနံပါတ်ကလေးကိုဆက်သွယ်နိုင်တယ်လို့ပဲကျွန်တော်တို့ရဲ့ thewellpowermyanmar.com website ပေါ်မှာလည်းဖတ်ရှုနိုင်ပါတယ်ကဲကျွန်တော်တို့ကိုအားပေးလျက်ကမှန်ပါဝင်ပေးကြတဲ့မိတ်ဆွေတွေကိုလည်းအထူးကျေးဇူးတင်ကြောင်းပြောချင်ကကျွန်တော်တို့ရဲ့အစီအစဉ်လေးကိုဆက်လိုက်ကြရအောင်ခင်ဗျစာအုပ်တွေကိုဖတ်ခြင်းနဲ့အတူတူရှယ်လော့ခ်ကမိသားစုကိုလည်းအတော်လေး view site တဲ့သူတယောက်ပါမိသားစုကိုအမြဲတမ်းချိန်ပေးလို့ရှိပြီးတော့မိသားစုနဲ့အတူတူခီးထွက်တာစကားပြောတာ social media ပေါ်မှာမိသားစုနဲ့ရိုက်ထားတဲ့ထပ်ပုံတွေတင်တာသားသမီးတွေနဲ့ပတ်သက်တဲ့ပညာရေးအနာဂတ်အစီအစဉ်တွေအကြောင်းကိုလည်းပြောပြလို့ရှိပါလေညဘက်တွေမှာမိသားစုနဲ့အတူတူအချိန်ပြုံးလို့ရှိပြီးတော့မှမိသားစုဝင်တွေအတွက်ထမင်းရယ်ချက်ပြုတ်ပြင်ဆင်ပေးလို့ရှိတယ်ရှယ်လော့ခ်ရဲ့အမျိုးသမီးဖြစ်သူကခန်းအနေနဲ့အိမ်လုပ်တွေကိုလည်းအမြဲတမ်းကူညီလုပ်ကိုင်ပေးတယ်ဆိုပြီးအင်တာဗျူးတစ်ခုမှဖြေခဲ့ပူပါတယ်။သူကအလုပ်တရေတယောက်ဖြစ်တယ်လို့အလုပ်အမြဲတမ်းလုပ်ချင်နေတဲ့သူတယောက်ပါ။သင်အနေနဲ့ကောမိသားစုအတွက်ဘယ်လောက်တောင်မှကူညီလုပ်ကိုင်ပေးလို့ရှိတယ်လဲ။ရုပ်ရှင်အစီအုံးမှာအမြဲတမ်းရှုပ်ထွေးမှုတွေရှိပါတယ်။အတင်းပြောဆိုမှုတွေဖောက်ပြန်မှုတွေလူမှုရေးရှုပ်ထွေးမှုတွေအများကြီးရှိပေမဲ့ရှယ်လော့ခ်ကတော့နှစ်ပေါင်းများစွာကြာအောင်နာမည်ပြမရှိဘဲနဲ့ရပ်တည်နိုင်ခဲ့တဲ့မင်းသားတစ်လက်ဖြစ်ပါတယ်။သူကအမြဲတမ်းအလုပ်ကိုပဲအောင်ဆိုင်ပြီးလုပ်နေခဲ့တဲ့ပြီးလူသားချုပ်ပြုတ်လုပ်ငန်းတွေအများကြီးကိုလည်းလုပ်ကိုင်ခဲ့ပါသေးတယ်။ရှယ်လော့ခ်ရဲ့ဘာခင်ပြည်သူနာမည်နဲ့ဖွင့်လှစ်ထားတဲ့မြေဖောင်ဒေးရှင်းမှာလိုအပ်နေတဲ့သူတွေကိုအကူအညီပေးပါတယ်အဆင်နဲ့ပတ်ခံခဲ့ရတဲ့သူတွေအိမ်တွင်းအကြမ်းဖက်မှုမှာနှိပ်စက်ခံခဲ့ရပြီးတော့မှရုပ်ဆင်းအင်္ဂါပိုင်းဆံပျက်စီးသွားတဲ့သူတွေဒုက္ခရောက်နေတဲ့သူတွေများပြားကိုကူညီပေးခဲ့ပါတယ်အလူတန်းရရောသူတွေရောက်ဖြစ်ပြီးမဲ့သူ့ရဲ့အလူတန်းတွေကိုတော့လူသိအောင်ဘရောမှဖော်ပြလို့မရှိဘူးရှယ်လော့ခ်ကမင်္ဂလာဆောင်နေမှာလဲကပြဖြောပြလို့ရှိပါတယ်အိန္ဒိယကချမ်းသာတဲ့တရေကြီးတူရဲ့သမီးမင်္ဂလာဆောင်မှာလဲအခချင်းငွေယူပြီးကပြဖြောပြခဲ့တယ်ဒီအကြောင်းကိုအင်တာဗျူးတစ်ခုမှာသူ့ကိုမေးခဲ့တဲ့အချိန်မှာတော့မင်္ဂလာဆောင်မွေးနေ့ပါတီပွဲတွေကိုဖိတ်ခေါ်တဲ့အတွက်သူကအခချင်းငွေယူတာမဟုတ်ပဲနဲ့အဲ့ဒီပွဲတွေမှာဖြောပြရတဲ့အတွက်သာသူအခချင်းငွေယူတာဖြစ်တယ်လို့ပြောသွားခဲ့တာပါတရုတ်ဆောင်ချင်းကားပြဖြောပြခြင်းကသူ့ရဲ့အလုပ်ဖြစ်တဲ့အတွက်အလုပ်ဘော်ကိုသူ့အနေနဲ့အခချင်းငွေတတ်မှတ်ပါတယ်ရုပ်ရှင်ပေါင်းများစွာကိုခေါင်းဆောင်မင်းသားနေရာကနေရိုက်ကူးခဲ့ပြီးတော့မှအဲ့တဲ့တရုတ်ဆောင်နေရာကနေရိုက်ကူးထားတဲ့ရုပ်ရှင်ကားပေါင်းများစွာလည်းရှိပါတယ်ဂျော်ညာများစွာရိုက်ကူးခဲ့ပြီးတော့မှကိုပိုင်စီးပွားရေးလုပ်ငန်းတွေလည်းအများကြီးရှိပါတယ်ခရစ်ကတ်အသင်းတင်းပိုင်ဆိုင်ပြီးကိုပိုင်ထုတ်လုပ်ရေးတခုလည်းရှိပါတယ်သူအနေနဲ့ဒီလုပ်တွေအားလုံးလုပ်ပြီးတဲ့နောက်မှာတော့လူမှုအကျိုးပြုလုပ်ငန်းတွေလုပ်ရင်းကမိသားစုကိုအချိန်ပေးရင်တကယ်ချင်းနေနဲ့လည်းပျော်ပျော်ပါပါချိန်ကုန်ဆုံးပါလေ။ဒါအပြင်သူကစာအုပ်တွေဖတ်လိုက်သေးတယ်ဆိုတော့ဒီလုပ်တွေအကုန်လုံးကိုသူအနေနဲ့တယောက်တည်းအချိန်နည်းနည်းလေးမှဘလို့ရအောင်လုပ်နိုင်တယ်လဲ။တကယ်တော့ဘဝကတူတူလေးပဲရှိပါတယ်။လှုပ်ရှားတွေကတော့အများကြီးပါ။သူရဲ့ဒီလိုအတွေးခေါ်ကပဲသူ့ကိုဒီလုပ်တွေအားလုံးလှုပ်စီခဲ့တာပါ။ရှယ်လော့ခ်ကအချိန်အနည်းငယ်ပဲအိတ်လေးရှိတယ်ဆိုတဲ့အကြောင်းကိုအင်တာဗျူးတစ်ခုမှာပြောခဲ့တယ်။အိတ်တယ်ဆိုတာကလည်းအချိန်ပြုံးတာဖြစ်တဲ့အတွက်သူသိပြီးအိတ်လို့မပြောပါဘူး။အခုကလူငယ်အများစုကတော့အချိန်ပြုံးတဲ့နေရာမှာနံပါတ်၁ပါမလို့အပ်ပဲနဲ့ online media တွေပေါ်မှာအချိန်ပြုံးတာမလို့အပ်ပဲနဲ့တရက်လုံးလုံး TV ကြည့်နေရင်ကတချင်းသားတောင်နေတာမလို့အပ်ပဲတဲ့ကိုအချိန်ကောင်လုံးနေတဲ့သူတွေကိုဘဝတွေကနေဖယ်ထုတ်ပြလိုက်ပါသင်ရဲ့ဘဝကိုတကယ်တန်ဖိုးရှိစေတဲ့တိုးတက်စေတဲ့အရာတွေနားမှာပဲနေပါဘဝရဲ့အချိန်တွေဆိုတာကဖြုံးတိဖို့အတွက်မဟုတ်ပါဘူးဘဝမှာရှိတဲ့အချိန်တွေကအချိန်နဲ့အမျှပြောင်းလဲနေတာပါအခုပြောပြသွားခဲ့တဲ့ video လေးကိုအချင်းချင်းပြန်လဲပြောပြရမယ်ဆိုရင်တော့ပျော်ရွှင်မှုကိုအရာသေးသေးလေးတွေမှာရှားပါပတ်စံနောက်ကိုအရင်မလိုက်ပါနဲ့ကိုယ်ကဝါသနာပါတဲ့အလုပ်ကိုလုပ်ပါပတ်စံဆိုတာဝါသနာနောက်ကနေလိုက်လာပါလိမ့်မယ်တလားကိုစာအုပ်တိုးကိုတော့ချင်းဒီပတ်ပါငွေချင်းနေတဲ့မိသားစုဝင်တွေကိုချင်းပေးပါအကူအညီမဲ့နေတဲ့သူတွေကိုလည်းအကူအညီပေးပါနောက်ဆုံးတစ်ချက်အနေနဲ့ကတော့မလို့အပ်တဲ့အရာတွေပေါ်မှာအချိန်ဖြုံးနေတာကိုဒီနေ့ကစပြီးမလုပ်ပါတော့နဲ့ဒီနေ့အတွက်ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်လည်းထူးခြားဆန်းပြပြီးတော့မှစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုနဲ့အတူတူပြန်လာခဲ့ပါမယ်ခင်ဗျယေရှုတင်ပါလေး